မင်္ဂလာပါခင်ဗျာ M Square Programming နဲ့ကြိုဆိုပါရစေဒီဗီဒီယိုမှာတော့ template literal အကြောင်းကြည့်ဝါရအောင်ပါသူ့ကို template string လို့လည်းခေါ်ပါတယ်ကျွန်တော်တို့အရင်ကဗီဒီယိုမှာကြည့်ခဲ့တဲ့ string ပုံစံတွေဟာဒီလိုမျိုးပုံစံဖြစ်ပါတယ်ဒီညမှာ double quote ကိုရေးပြီးတော့မှသူ့ရဲ့အထက်မှာစာရေးတယ်ပေါ့နော်ဒီညမှာကျွန်တော်တို့ single quote ကိုဒါမျိုးသုံးလို့လည်းရပါတယ်အတူတူပဲဖြစ်ပါတယ် double quote နဲ့လည်းအတူတူပါပဲကျွန်တော်တို့ဒီလိုမျိုး double quote single quote ကိုသုံးပြီးတော့မှ string ရေးမယ်ဆိုလို့ရှိရင်တကြောင်းတက်မှာပဲရေးလို့ရပါတယ်တကြောင်းတက်ပို့ပြီးတော့မှရေးမယ်ဆိုလို့ရှိရင်ကျွန်တော်တို့က string concatenation လုပ်ပေးရပါတယ်ဆိုလိုချင်တာဘာလဲဆိုလို့ရှိရင်ဥပမာကျွန်တော်အနေနဲ့ဒီလိုမျိုး2ကြောင်း3ကြောင်းရှိတဲ့ string ကိုအဲ့ဒီ double quote အထက်မှာဒီလိုမျိုးထည့်လိုက်လို့မရပါဘူးတွေ့တဲ့အတိုင်းပဲ error ပေါ်လာတော့တွေ့ရမှာဖြစ်ပါတယ်အခုဒီ comment ထဲမှာရေးထားတဲ့ text ကို string ပြောင်းချင်တယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့အဲ့ဒီအကုန်လုံးကိုတစ်ကြောင်းထဲမှာပဲရေးပေးရပါမယ်ဒါမျိုး2ကြောင်း3ကြောင်းထားလို့မရပါဘူးအဲ့ဒီမှာတော့ပြဿနာရှိတာတခုကဒီဟာကိုကြည့်ကြည့်ပါအခုသူက double quote string ထဲမှာပေါ့နော်နောက်ထပ် double quote string တခုကိုထည့်ထားပါတယ်အဲ့လိုမျိုးနေရာမှာဒီလိုမျိုး double quote နဲ့သုံးတဲ့ string တွေကပြဿနာရှိပါတယ်အဲ့လိုမျိုး string အထက်မှာ string ကိုထည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့အပြင်က string ကို double quote နဲ့လုပ်ထားရင်အထက်က string ကိုဒါမျိုး single quote နဲ့လုပ်ပေးရပါမယ်ဒါမှမဟုတ်အပြင်က string ကိုဒါမျိုးပေါ့နော် single quote နဲ့ရေးထားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့အဲ့အထက်မှာရှိတဲ့ဟာကိုဒါမျိုး double quote ပြောင်းပြီးလိုက်လို့ရပါတယ်အဲ့ဒါဆိုလို့ရှိရင် error ပျောက်သွားတော့တွေ့ရမှာဖြစ်ပါတယ်အခုဒီမှာတွေ့ရတဲ့အတိုင်းဒီ string ကတစ်ကြောင်းထဲမှာပဲဖြစ်သွားတဲ့အတွက်ကြောင့်မလို့ဖတ်ရတာအရန်ခက်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ scroll လုပ်နေရတယ်ပေါ့နော်ဒါတော့မှ3ကြောင်းပဲရှိသေးတဲ့ string ပဲဖြစ်ပါသေးတယ်ဒီထက်ပိုများမယ်ဆိုရင်တော့ဒါကတော့အရန်ကိုဖတ်ရခက်သွားမှာဖြစ်ပါတယ်ဒီလိုမျိုးတစ်ကြောင်းထဲမှာမရေးဘဲနဲ့2ကြောင်း3ကြောင်းရေးချင်တယ်ဆိုရင်တော့ဒီ string တွေကိုခွဲလိုက်ပြီးတော့မှသူတို့ကို concatenate လုပ်လို့ရပါတယ်ဆိုလိုချင်တာဘာလဲဆိုလို့ရှိရင်ထားလိုက်ပါတော့ကျွန်တော်ကဒီကနေစပြီးနောက်တစ်ကြောင်းမှာထားလိုက်ချင်တယ်ဆိုလို့ရှိရင်ဒီအပေါ်က string ကိုကျွန်တော်ကဒါမျိုး string တစ်ခုတက်လုပ်လိုက်ပါမယ်ပြီးလို့ရှိရင် string concatenate လုပ်ဖို့အတွက်အပေါင်းလုပ်လိုက်ပါမယ်ပြီးလို့ရှိရင်ဒီနောက်တစ်ကြောင်းကိုလည်းဒါမျိုး string အတစ်နဲ့ပြန်စပေးလိုက်ပါမယ်ကိုဆုံးချင်တဲ့နေရာမှာဒါမျိုးဆုံးလိုက်မယ်ပြီးလို့ရှိရင်အပေါင်းပေါ့နော်ပြီးလို့ရှိရင်ဒါမျိုးဆက်သွားလို့ရပါတယ်ဒါဆိုလို့ရှိရင်ဒီ string 3 line ကဒီ text ဆိုတဲ့ variable မှာတွက်ရှိနေမှာဖြစ်ပါတယ်ဒါကိုအခုကျွန်တော်တို့ browser မှာတွက်ဆန်းကြည့်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော် paste လုပ်ထိုင်လိုက်ပါမယ်Okay, identifier text has already been declared. ဟုတ်ပြီလေနော်ကျွန်တော်တို့ရဲ့ HTML file မှာအဲ့ဒီ JavaScript file ကိုတွဲထားတော့ browser ရ HTML ဖတ်လို့ရှိရင်ဒီ JavaScript ကိုဖတ်တော့မှာဖြစ်ပါတယ် run ပေးတော့မယ်ပေါ့နော် run သွားလို့ရှိရင်ဒီ text variable ကိုတွားလုပ်ထားပေးမယ်ပေါ့နော်အဲကြောင့်မလို့ကျွန်တော်တို့ဒီမှာ text ဆိုပြီးတော့မှရေးလိုက်မယ်ဆိုရှင်အဲ့ဒီ string ကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုရှိတာကကျွန်တော်တို့ဒါမျိုး single quote ပဲဖြစ်ဖြစ် double quote နဲ့ဖြစ်ဖြစ် string ကိုသုံးမယ်ဆိုလို့ရှိရင်ထားလိုက်ပါတော့ကျွန်တော်အနေနဲ့ဒီမှာ template literalအဲ့အထက်မှာကျွန်တော်ကဒီ variable အထက်မှာရှိတဲ့စာကိုထည့်ချင်တယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲကျွန်တော်အဲ့ဒီ variable ကို awesome လို့ပေးလိုက်ပါမယ်အခုဒီ string ကိုကျွန်တော်အနေနဲ့ဒီ variable ကိုသုံးပြီးတော့မှဒီ template literalဆိုတဲ့အနောက်မှာပေါ့နော်ပြီးလို့ရှိရင် string ဆိုတဲ့အရှိမှာတို့ရဲ့နှစ်ခုကြားမှာထည့်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲအဲ့ဒါဆိုရင်ကျွန်တော်ကနောက်တစ်ခါ concatenate ထပ်လုပ်နေရမယ်ပေါ့နော်ဒီမှာကျွန်တော်ဒါမျိုးလုပ်လိုက်လို့ရပါတယ်ပြီးရင်အပေါင်းပြီးလို့ရှိရင်အဲ့ဒီ variable ကိုဒါမျိုးထည့်လိုက်မယ်ပြီးရင်တစ်ခါအပေါင်းပြီးလို့ရှိရင်ဒီအနောက်ကဟာကို string လုပ်ဖို့အတွက်တစ်ခါဒါမျိုးပြန်လုပ်နေရပါပေါ့နော်တွေ့ရတဲ့အတိုင်းအရန်ကိုအလုပ်များပါတယ်အဲ့လိုမျိုးပြဿနာတွေကိုကျွန်တော်တို့အနေနဲ့ template literal ဒါမှမဟုတ်လို့ရှိရင် template string ကိုသုံးပြီးတော့မှဖြည့်ရှင်းလို့ရပါတယ်သူ့ကိုရေးပုံရေးနေရဘယ်လိုမျိုးရေးတယ်လဲဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ template text ဆိုတဲ့ variable တစ်ခုလုပ်လိုက်ပါမယ်သူ့ရဲ့ရေးပုံရေးနည်းကဒီ keyboard ပေါ်မှာရှိတဲ့ဒီ symbol လေးဖြစ်ပါတယ်သူ့ရဲ့နာမည်ကို backtick လို့ခေါ်ပါတယ်သူကဒီလိုမျိုး single quote ကိုအဆောင်လေးပုံစံလုပ်ထားတဲ့အားပေါ့နော်အဲ့အထက်မှာကျွန်တော်တို့ထည့်ချင်တဲ့စာကိုဒါမျိုးထည့်လိုက်လို့ရပါတယ်ဒီအပေါ်ကလိုမျိုး concatenate တွေဘာမှလုပ်နေစရာမလိုပါဘူးတွေ့တဲ့အတိုင်းပဲအရန်ရှင်းသွားပါပြီအခုဒီအထက်မှာကျွန်တော်တို့ကဒီလိုမျိုး double quote နဲ့ဖြစ်ဖြစ် single quote နဲ့ဖြစ်တဲ့ string တွေကိုဒါမျိုးထည့်သွားလို့ရပါတယ်အခုဒါကိုတွားဆန်းကြည့်မယ်ဆိုလို့ရှင်ကြည့်ပါဘယ်လိုထွက်လာမလဲဆိုတာကိုကျွန်တော်ဒါကို clear ပြန်လုပ်လိုက်ပါမယ် paste လုပ်ထည့်လိုက်ပါမယ်အခု template tag ကိုကြည့်ရအောင်ပါ
တွေ့တဲ့အတိုင်းပဲကျွန်တော်တို့ရေးထည့်ထားတယ်လို့ကိုသူကရှိနေတာကိုတွေ့ရမှာဖြစ်ပါတယ်သူကလည်း string ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ Google Chrome မှာတော့မှ string ပုံစံနဲ့ပြပေးတာကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုရှိတာကခုနကဒီအပေါ်မှာလိုမျိုး string ကိုကျွန်တော်အနေနဲ့ဒီအထက်မှာထည့်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒါမျိုး concatenate တွေဘာတွေလုပ်စရာမလိုပါဘူးအခုကျွန်တော်အနေနဲ့ r နဲ့ string နဲ့ကြားမှာဒီ another text ဆိုတဲ့ variable အထက်မှာရှိတဲ့စကားလုံးကိုထည့်ခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုလုပ်လို့ရတယ်လဲဆိုလို့ရှိရင်ပထမဦးဆုံးဒေါ်လာ sign အရင်လာပါတယ်အဲ့ဒေါ်လာ sign ပြီးလို့ရှိရင်ဒီလိုမျိုး curly bracket အဖွင့်အပိတ်ထဲမှာကျွန်တော်ကအဲ့ဒီ variable ကိုဒါမျိုးထည့်လိုက်လို့ရပါတယ်ဒီဒေါ်လာ sign ပြီးလို့ရှိရင်လာတဲ့ curly bracket အထက်မှာကျွန်တော်တို့အနေနဲ့ javascript expression တွေထည့်သွားလို့ရပါတယ်ဘာလို့ဆိုလို့ချင်းတယ်လဲဆိုလို့ရှိရင်ကျွန်တော်အနေနဲ့တစ်အပေါင်းတစ်ဒါမျိုးလဲလုပ်လို့ရပါတယ်ပြီးလို့ရှိရင်ဒါမျိုး variable ကိုထည့်သွားတာလိုမျိုးလဲလုပ်လို့ရပါတယ်ကဲဒါဆိုလို့ရှိရင် template literal ကိုကျွန်တော်တို့ရဲ့ Chrome မှာသွားစမ်းကြည့်အောင်ပါအခုတမှာကျွန်တော် num1 နဲ့ num2 ဆိုတဲ့ variable နှစ်ခုလောက်ထားပါတယ်ပြီးလို့ရှိရင်ဒီညမှာကျွန်တော် total ဆိုတဲ့ variable တစ်ခုလောက်လိုက်ပါမယ်ပြီးလို့ရှိရင် template literal သုံးပြီးတော့မှ the total is ဆိုတဲ့အနောက်မှာကျွန်တော်က dollar sign curly bracket အဖွင့်နဲ့အပိတ်ထက်မှာအဲ့ဒီ num1 နဲ့ num2 ကိုဒါမျိုးပေါင်းထည့်ထားပါတယ်ခုဒီမှာ enter လုပ်လိုက်မယ်ဆိုရင်ကြည့်ပါ total မှာဘာဖြစ်သွားမလဲ total is 10ဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဒီအထက်မှာကိုကြိုက်တဲ့ expression ကိုထည့်သွားလို့ရပါတယ်တကယ်လို့ဒါကျွန်တော်တို့ကဒီဟာကိုဒါမျိုး template literal နဲ့မရေးဘဲနဲ့ထားလိုက်ပါတော့ကျွန်တော်ကဒီလိုမျိုးရေးလိုက်မယ်ဆိုလို့ရှိရင်ဘာထွက်လာမလဲအဲ့ဒီ text ပဲထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဘာမှပေါင်းပြီးတာကိုမလုပ်ပြီးဘူးပေါ့နော်ဒါပေမဲ့ဒီမှာကျတော့ကျွန်တော်တို့က template literal အထက်မှာတုံးထားတဲ့အတွက်ကြောင့်မလို့ဒီအထက်မှာရှိတဲ့ expression ကိုသူက run ပေးသွားတယ်ပေါ့နော် template literal ရဲ့နောက်ထပ်အတားချက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုး HTML ပုံစံတစ်ခုကို JavaScript မှာလုပ်ပြီးတော့မှဒီ body tag ထက်မှာတွားပြီးတော့ append လုပ်ချင်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်အရင်ကဗီဒီယိုတွေမှာကြည့်ခဲ့တဲ့အတိုင်းဒီ div ကို document.createElement ကိုတုံးပြီးတော့လုပ်မယ်ပြီးလို့ရှိရင်သူ့မှာ class ထည့်မယ်ပြီးလို့ရှိရင်ဒီ div ကိုပြန်လုပ်မယ်ပြီးလို့ရှိရင်ဒီ div ကိုဒီ div မှာ append တော့လုပ်မယ်ပြီးလို့ရှိရင်ဒီအထက် div ကိုလုပ်မယ်အထက် text ကိုလုပ်မယ်ပေါ့နော်ပြီးလို့ရှိရင်ဒီ text ကိုဒီ div မှာ append လုပ်မယ်ပြီးလို့ရှိရင်ဒီ div ကိုဒီအပေါ် div မှာ append တော့လုပ်မယ်ပြီးလို့ရှိရင်ဒီအောက်ကဟာလည်းဆက်ပြီးတော့လုပ်သွားမယ်ပေါ့နော်အဲ့လိုဆိုလို့ရှိရင်အလုပ်အများကြီးလုပ်နေရအောင်တွေ့ရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ template literal နဲ့အရင်ကဗီဒီယိုမှာကျွန်တော်သုံးခဲ့ဘူးတဲ့ innerHTML property ကိုတွဲသုံးပြီးတော့မှဒါကို JavaScript အထက်မှာ string ရေးတယ်လို့မျိုးရေးလိုက်ပြီးတော့မှ append သွားလုပ်လို့ရပါတယ်အဲ့ဒါဘယ်လိုလုပ်ရမလဲကြည့်ရအောင်ပါအခုဒီမှာကျွန်တော် body tag ကို get elements by tag name ကိုသုံးပြီးတော့မှ line ယူထားပါတယ်ပြီးလို့ရှိရင် body tag ဆိုတဲ့ variable မှာတင်ထားပါတယ်အရင်ကဗီဒီယိုမှာကျွန်တော်ကြည့်သွားသလိုပဲဒီလိုမျိုး HTML element တွေထဲမှာ inner.html ဆိုတဲ့ property ကိုသုံးလို့ရပါတယ် body tag inner.html ပြီးလို့ရှိရင်သူ့ရဲ့တန်ဖိုးကိုကျွန်တော်ကtemplate literal ကိုတုံးပြီးတော့မှသူ့ရဲ့အထက်မှာအဲ့ဒီ HTML တွေကိုဒါမျိုးပဲထည့်ပေးလိုက်ပါမယ်ခုဒါကိုကျွန်တော်ဖြတ်လိုက်ပါမယ်အခုဒါဆိုလို့ရှိရင် body tag အထက်မှာဒီ HTML element တွေကိုတွားပြီးတော့ထည့်ပြီးမှဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့က template literal ကိုတုံးထားတဲ့အတွက်ကြောင့်မလို့နောက်တစ်ကြောင်းမှာဒါမျိုးဆင်းသွားလဲကိစ္စမရှိပါဘူးကြည့်လို့လောက်အောင်လုပ်သွားလို့ရတယ်ပေါ့နော်အခုဒီညမှာနည်းနည်းတိတာသွားအောင်ဒီဟာလေးကိုကျွန်တော် h1 tag ပေးလိုက်ပါမယ်အရန်ကြီးဝအောင်ပေါ့နော်ဟုတ်ပြီဒါကို save လိုက်ပါမယ်တွက်ကြည့်ရအောင်ပါကျွန်တော်တို့ရဲ့ HTML မှာတွေ့တဲ့အတိုင်းပဲဒီကောင်းကို inspect လုပ်ကြည့်ရအောင်ဒါမှကျွန်တော်တို့က container ပြီးလို့ရှိရင် wrapper เนาะကျွန်တော်တို့ထည့်လိုက်တဲ့အတိုင်းပြီးလို့ရှိရင် h1 လာပါတယ်ပြီးလို့ရှိရင် welcome text သူ့ရဲ့အောက်မှာလာတယ်ပေါ့เนาะဒါမှတွေ့တဲ့အတိုင်းပဲကျွန်တော်တို့ document.createElement တို့ append တို့လုပ်နေစရာမလိုတော့ဘူးပေါ့เนาะ JavaScript ကနေဒီ template literal ကိုတုံးပြီးတော့မှတခါလဲဒီလိုမျိုး HTML tag တွေကိုရေးပြီးတော့မှ inner HTML property ရဲ့တန်ဖိုးကိုအဲ့ဒါပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ HTML ထက်မှာအဲ့ဒီ HTML tag တွေလာပေါ်နေတာတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ခုနကကြည့်သွားလို့မျိုးပဲအခုဒီမှာကျွန်တော် country ဆိုတဲ့ variable တစ်ခုလောက်ထားလိုက်ပါမယ်သူ့ရဲ့တန်ဖိုးကိုမြန်မာပေးလိုက်ပါမယ်ပြီးလို့ရှိရင်ဒီအထက်မှာခုနကလိုမျိုးကျွန်တော် welcome to ပြီးလို့ရှိရင် dollar sign ပြီးလို့ရှိရင် curly bracket ရဲ့အဖွင့်အပိတ်အထက်မှာအဲ့ဒီ variable ကိုဒါမျိုးထည့်လိုက်လို့ရပါတယ်ဒါဆိုလို့ရှိရင်ဒါကို save လိုက်မယ်ဆိုလို့ရှိရင် welcome to မြန်မာဆိုတာတွေ့ရမှာဖြစ်ပါတယ်အခုဒီ variable မှာဘာပဲဝင်လာသူ့မှာဝင်လာတဲ့တန်ဖိုးကဒီအထက်ကိုရောက်သွားမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်သူက variable ဖြစ်လို့ပါအခုဒီညမှာတွေ့ရတဲ့အတိုင်း template literal သုံးမယ်ဆိုလို့ရှိရင်ဒီလိုမျိုး HTML တွေကိုကျွန်တော်တို့တူတူကောက်ကောက်နဲ့ရေးလို့ရမှာဖြစ်ပါတယ်ပြောချင်တာ
ဘာလဲဆိုလို့ရှိရင်ဒီဟာတွေကိုကျွန်တော်တို့အနေနဲ့ document.create element တို့ append တို့လာသုံးနေမယ်ဆိုလို့ရှိရင် line တွေအများကြီးဖြစ်သွားမှာဖြစ်ပါတယ်နောက်ပိုင်းကျွန်တော်တို့ project တွေရေးသွားမယ်ဆိုလို့ရှိရင် HTML တွေအများရေးရမှာဖြစ်ပါတယ်အဲ့လိုမျိုးအချိန်မှာ document.create element တို့ append တို့သုံးနေမယ်စားဒီလိုမျိုးသုံးမယ်ဆိုလို့ရှိရင်တူကောက်နဲ့ကျွန်တော်တို့ရေးလို့ရမှာဖြစ်ပါတယ်မဟုတ်လို့ရှိရင်ကျွန်တော်တို့ရဲ့ file size ကအရန်ကြီးသွားမယ်ပေါ့နော် document.create element တို့သုံးနေမယ်ဆိုလို့ရှိရင်အဲကြောင့်မလို့အဲ့ဒီနေရာမှာဒီ template literal ကအများကြီးကိုအကျုံးဝင်ပါတယ်ကဲဒါဆိုလို့ရှိရင်အချင်းချင်းအနေနဲ့ဒီ video မှာကျွန်တော်တို့ template literal ဒါမှမဟုတ်ရှင် template string တွေအကြောင်းကိုကြည့်သွားတာဖြစ်ပါတယ်ပြီးလို့ရှိရင်ဒီလိုမျိုး string ကို double quote ဒါမှမဟုတ် single quote နဲ့ရေးမယ်ဆိုလို့ရှိရင်2ကြောင်း3ကြောင်းရေးလို့မရတာရဲ့2ကြောင်း3ကြောင်းရေးမယ်ဆိုလို့ရှိရင် string concatenate တွေလုပ်နေရတာရဲ့ပြီးလို့ရှိရင်တို့ကြားမှာ variable ကိုသုံးမယ်ဆိုလို့ရှိရင်ထပ်ပြီးတော့ concatenate လုပ်နေရတယ်ပေါ့နော် template literal မှာကျတော့တစ်ကြောင်းထက်ပိုနေပေမဲ့လည်းဒါမျိုး set type ရေးသွားလို့ရတာကိုကြည့်သွားပါတယ်ပြီးလို့ရှိရင် template literal ရဲ့အထက်မှာဒီ dollar sign နဲ့ curly bracket ကိုတုံးပြီးတော့မှသူ့ရဲ့အထက်မှာ javascript expression တွေကိုထည့်သွားလို့ရပါတယ်နောက်ပြီးတော့မှဒီ inner.html ဆိုတဲ့ property နဲ့ဒီ template literal ကိုတွဲတုံးပြီးတော့မှဒီလိုမျိုး html type အများကြီးကိုတစ်ခါလဲ document.create element append တွေလုပ်နေစရာမလိုဘဲနဲ့လွယ်လွယ်ကူကူဘယ်လိုမျိုး append တွားလုပ်လို့ရတယ်ဆိုတာကိုကြည့်သွားပါတယ် template literal တွေရဲ့နောက်ထပ်အားသာချက်တွေအများကြီးရှိပါသေးတယ်နောက်လိုရင်လိုသလိုကျွန်တော်သင်ပေးသွားပါမယ်အခုလောလောဆယ်တော့ဒီ template literal ကို backtick ကိုတုံးပြီးတော့မှဘယ်လိုရေးလို့ရတယ်သူ့အထက်မှာဒီလိုမျိုး dollar sign နဲ့ curly bracket အထက်မှာ javascript expression တွေကိုဘယ်လိုထည့်သွားလို့ရတယ်ပြီးလို့ရှိရင် .innerHTML property နဲ့ template literal တွဲတုံးပြီးတော့မှဒါမျိုး HTML အများကြီးကိုဘယ်လိုရေးလို့ရတယ်ဆိုတဲ့ဟာကိုတည်ထားရင်လုံလောက်ပါပြီကဲဒါဆိုလို့ရှိရင်ဒီ video ကတော့ဒီလောက်ပါပဲနောက် video မှာပြန်တွေ့ကြရအောင်ပါအခုလို M square programming ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်